subscribe my channel လေးကို update နဲ့ဆက်နေကြရတဲ့ share ရမယ့်ရှင်များအားလုံးပဲမင်္ဂလာညချမ်းလေးဖြစ်ပါစေရှင်။အရောက်ချင်းစီရိုင်းမယ်။ကြံကြံမမားနဲ့ဘေးကင်းလုံးခြုံစွာရှိနေနိုင်ကြဖို့အတွက်ဆုတောင်းပေးလိုက်ရပါတယ်။ကျမဝင်ဤပါရှင်။ဒီညမှာတော့ကျမကဆရာငိမ့်ကျော်ရေးသားထားတဲ့1မီဆိုတဲ့ဝတ္ထုတိုးလေးတစ်ပုဒ်ကိုဖတ်ပြပေးလိုပါတယ်။နားဆင်ခံစားပေးကြပါအောင်ရှင်။1 me 2 ပလဲတန်နာလဖေးရီကော်ဖီဆိုင်သည်ထင်ရှားသောအေးဆိုင်လေးဖြစ်သည်ကူဖီရေကဲမုတ်ဖာလူတာနှင့်အချာအချာအဖျော်ရမကများမှနမေရသည်အချိန်တိုင်းတွင်ဇပွဲပြိထိုင်ကုန်ပြိစနေရက်မျိုးတွင်နေရာမရတဲ့ဆောင်ပင်ဆောင်ရာ၏ကော်ဖီလက်ဖက်ရည်ကိုလွန်လွန်ရည်စော်နေသူကျွန်တော်မခုံမင်းလားထူဆိုင်တို့ရောက်တိုင်းရေကဲမုတ်ဖာလိုဒန်နှင့်ကူဖီတကူကူကိုသာစားပြစ်တောက်ဖြစ်သည်ကျွန်တော်တို့နှစ်ယောက်သည်အကြိုက်တူကြသည်ကူဖီဟာကောင်းဆုံးမယ်နော်ကိုဖုံးဝေဝင်ကျွန်တော်ပြုံးကခေါင်းငိပ်ပြလိုက်သည်အကောင်းဆုံးဟုသာလွန်လွန်ရည်စော်ဆို၏ဤသည့်အခါကားမြတပွဲမကုန်တဝက်တာတာတဝက်ကြောတာစားလေးရှိသည်စိတ်သောနူးညံ့စွာကြည်လစ်သောအာကတွင်အထီးအတွေ့ကိုသာအာယုံခံစားနေလေးရှိသည်တပွဲတော်မကုန်ပါလားလွန်ရည်သူပြောင်းသည်ဥယောပရင်ဝေးရနံထုံသောအပြောင်လွင်ကြီးကသလိုပဲစားတတ်တာကိုတော့နောက်တော့ဝဲလောင်းဝါဝါမှာနှစ်ပွဲစားရတယ်ဆိုတာလွင်ကြီးပါလာလို့ပဝင်းချင်းကိုလည်းရှက်လို့အဝစားရရင်လေးဝဲလောင်းဝါဝါမှာစိန်ဖန်ဖန်ရေးရေးအယောင်ရှိတော့မြက်ခွန်အလှစီများကပင်ရေနေသည်ဟုထင်ရ၏ကိုဖုံးဝေဝင်းကလည်းဗိုက်ဒီတင်ပြီးကဲနေမှာပေါ့ဘမအရသာရှိပါတော့မလဲအဝစားရရဲ့လို့များကူဖီကတိတ်ကောင်းတာ哦။အိုးကောင်းတာနေပဲစပိုးနေအောင်စားချင်တယ်လား။ကျွန်တော်တွတ်တွညင်သာရေ၍နေ၏။ရှာပေါ်မှာရောက်နေရတာတင်းလို့နေရဲ့ဘိုက်ကနောက်ရှက်မှာတွေ့အောင်လေ။ပြန်မပြောမီရေမြဲရေ၍သာကျွန်တော်နေလိုက်သည်။နေ။နှွေပင်ဖြစ်လင်ကစားဟင်း၌အဆက်ခေထားလင်ကစားချွေးမပြန်ဆောင်းရသည်လေးတစ်ခုသည်မြားယူတာအေးကန်းမြမထမင်းဟင်းဆိုင်တွင်ဖြစ်ပေါ်၍နေသည်နှောက်မိန်လွန်သောကြောင့်ဝါကျင်သည်မရှိငရမ်းဦးဟင်းစီကပြန်နေသည်ငရုတ်စီအစင်းမှဝင်နေ၏မြမဟင်းခတ်အမွေးချိုင်းစပလင်နံကတင်းနေ၏ပစွန်ချင်တော့မှာပန်နုရောင်အသွေးဖြင့်စားခြင်းစပွဲချက်ကြောင့်ဖြူနေနိုင်နိုင်ဘဲရောင်စိန်တော့ကိုမစားဘူးခင်ကစိန်စော်နံမြည်ထင်သည်ဆိုင်း၍မစားဘူးစားကပင်ကတွင်တွေ့ခဲ့သည်ကျွတ်ဆက်ဆက်ဘဲရောင်များကိုဆွေဆွေလီထားသည်ချက်ကြောင့်စီချက်နိုင်လာသည်ပစွန်ချောင်းမုံနိုင်ခြင်းဟင်းကြိုသည်ဆိုင်တိုင်းတွင်မရတတ်သောမဲဇလီဟင်းကျိုချိုတတတ်အညာငပိတောင်သည်အညီပြေထမင်းနည်းနည်းလောက်လွင်ထည့်ယူပါလားဝါပြီကိုပေါင်းစားရနေလိုက်တာတပကံတော့မကုန်ချင်ဘူးတောင်းလေးလောက်စားအောင်ကြံသည်ဒီဆိုင်မှာစားလို့ကောင်းနေဆိုခေါင်းငိမ့်သည်ကောင်းနေလေဒါပေမဲ့လွင်ရကိုဖုံးလို့မှမစားတတ်တာကိုဖုံးကတော့မခံရှိနေอยู่หว่าอ๋อมะแช่บาเนลีลูตโกอไจเตမျိုးเว้ยบ่ลืนยาซ้าลูกกางเนอซาไจเตอซาตาโกว่าอ๋อซ้าเลซาตาไม่ชีอาตันยองลีเว้ยซาลองเนียญิงต้ายองลีเว้ยงะปี้ยีมาอนันอยาตาอเป็ดเปียวเสียไม่ชีโกรุจิงอไจดอตอตูเว้ยฮิงอาอซาตู้เสียอาမျိုးซายอยกชินวุฑุเลอไจดูราเว้ยหมုပ်เบ้ตะยีซาเลจีโลเว้ยตูปานูนูออบัตจวินအယုံတက်အလှနီဆာဆာရောက်လာ၏ရှက်ပြောင်းဖြင့်ခေါင်းကောင်ကလက်တုံနေ၏စားရင်နှင်မင်း
ရေခဲရေပလင်းထဲမှရေကိုဖန်ခွက်ထဲသို့ကျွန်တော်ငှဲ့ပေး၏လက်တောင်းလေးသည့်အရောက်တွင်တော်ပြီကိုပေါင်းဟုဆို၏တောင်းချက်တပွဲလောက်ထပ်မြူနိုင်တော့လားသူပြောင်း၍ကောင်းခါကမဟင်းကားရေကိုတောက်သည်ကြည်ကြည်နောက်တစ်ဝဲပေးပါအောင်ပဲကြောမထင်းနေတော့ဘူးတိကြော်ထဲပါမဟင်းကားတဲ့အတော်ကြီးကဘူးတိကြော်တစ်ခုပို့ထည့်ပေးလိုက်မယ်ဟုပြောသည်သူကမဟင်းကားပကံပြန်ချကပခုံးချိတ်အိတ်ထဲမှလက်ကင်ပေါ်အဖြစ်နှကန်းကိုတိုးနေ၏ဟင်းရီတောင်းလေးစွန်းစာပကံထဲတွင်ကျန်နေသည်သူမဟင်းကားကြိုက်သည်သူဆွဆွမြဲမြဲစားသောဆိုင်မှဒီဆိုင်ကျွန်တော်သည်မဟင်းကား၌စားတောက်သူပါရဂူရတင်သည်ထင်၏မြမပြီအရရက်ရောက်တဲ့နေရာတွင်မဟင်းကားဆိုင်ရှာပြီးစားသည်ရန်ကုန်၏အရရှိမျက်နှာတွင်မဟင်းကားဆိုင်ကောင်းကောင်းရှိသောတည်တွင်ကျွန်တော်အမြင်နာဆွင့်သည်ယခုအထိအကောင်းဆုံးမှာကြိုက်လက်ဝန်သာမဟင်းကားဆိုင်ဒီဆိုင်သို့တစ်ပတ်နှစ်ခေါက်သုံးခေါက်တော့အမြင်ရောက်သည်မောင်ဝမဝရလာသူကျွန်တော်ကိုကြည်စေစကားဆို၏မောင်ညနေစာကိုဒါမှမစားတော့လေမဟင်းကအဝစားပြီးညစာစားလိုက်ပြီမနေ့တုန်းကလည်းကျောင်းမှာစီချက်နှစ်ပွင့်နဲ့မနေ့စာစားပြီးခဲ့တာပဲကျွန်တော်ရေ၍နေလိုက်သည်အစားအသောက်စားရဲဆိုတာအဲ့ဒါလို့စားရတယ်ဗျသူကောင်းခါလေ၏ပြည့်တင်းသောပခုံးနှင့်လမောင်းသားတို့ဝင်းကနေ၏လာပနုနေတော်မျက်နှာသည်ကြည်တိုင်းလာလေ၏အမြင်မဝမောင်လေးကအစားတော့အကြိုက်ဝါသနာတူဝိမဲ့အစားပုံတောက်ပုံကြတော့တခြားစီလွင်ကြီးစားရတောက်တာတို့ကနေစိတ်ကနေမောင်မီးတက်လောက်လေအိမ်မှာလွင်ကြီးထမင်းစားရမောင်မမြင်ရသေးလို့ပါအိမ်ထမင်းဟင်းကြတော့လွင်ကြီးအဝစားမောင်လောက်တော့မဟုတ်ဘော့လွင်ကြီးတိုင်းတနေရတော့ဘိုက်ကိုတင်းသွားတာပဲအပြင်မှာစားရတည်ရစားပဲမောင်ရဲ့မောင်တခါလောက်အိမ်လိုက်ပြီးလွင်ရင်ထမင်းစားရကြည့်ခြင်းနဲ့ကျွန်တော်မဟင်းကားစားသည့်ကိုလမ်းကြည့်သည်အချိန်ကြာရင်ခေါ်မှာပေါ့ခုဆိုမောင်တို့တစ်နှစ်တောင်ကျော်ပြီဒေသကောလိပ်မှာ6လခုဝိဇာတိတ်ပါမှာဆောင်းပွဲအောင်ဖျားကန်နေပြီပဲလွင်ရင်မမေရွတ်တေတီကိုတွေ့ဝင်လွင်ရင်ကိုဆိုမှာမောင်လွင်ရင်ဆိုခံရမအောင်မတနာဘူးလားထိုင်ကုန်တွင်ကိုကိုဘိညာမတိမတာရင်လှုပ်ပြီးနေ၏လွင်ရီဤကိုခန္ဓာသည်အချုပ်ပြေစွာလာပါလျက်ရှိ၏တင်းရင်တော်လေညဉ့်ညံ့တော်အလားအပါများတနာရပေါ့ပွဲရပြီးမှလက်ထမယ်ဆိုရင်မလွင်ဤပတ်ဝန်းကျင်မှာမောက်ထက်သားလေလူကြီးပဲလေစိုးရိမ်တာပေါ့သူရေနေသည်ပတ်ဝန်းကျင်ကြားမည်ဆိုသဖြင့်မောင်တူတူပြောနော်ဟုတတိပေးသည်ကျွန်တော်ကောင်းငိမ့်သောအခါကိုကိုတိန်သည်လမောင်းချင်းလာထီသည်မပူပါနဲ့မောင်းဟောပါပဲလေးချစ်စင်စားကြည့်နော်မောင်းအဖေနဲ့အမေကမဆိုးတဲ့လောက်ရုံးရရှိလေဘာမှမရှိဘူးချစ်ပဝင်ချင်းကတကယ်မဟာရီချစ်တုံဝိသားစုဆိုတာအေးအမမဟာချစ်ပဝင်ချင်းမှာနေရလူတွေကလည်းယာရူလက်ကန်ရှိပြီးသားရီအင်ဂျင်နီယာရီတင်မောအရာရှိရီဆရာဝန်နေမောင်ကိုလှုပ်ရှားပါတယ်ဆိုရဲကောင်းရတာတိန်လေး90ချမ်းသာရဲကောင်းမောင်ကပွဲရပြီအလောက်ကိုပဲချိန်ကြီးဆောင်ရမှာမသိဘူးမစိုးရင်မနဲ့မောင်ရမောင်နဲ့အတူရုပ်ရှင်ကြီးဆိုင်ကျွန်းစည်းသွားနေရမောင်တိပဲဒါတော့ဒါဝလွင်ရဲစိတ်တော့မအေးဘူးသူရေရွေးနေသည်ကျွန်တော်ရင်နိုင်မအေးဒီကြားထဲမှာလွင်ကြီးကမောင်နဲ့ခရိုင်လာဟိုသွားတီသွားမလိုက်နိုင်တော့မောင်ပို့ပြီးခံစားရတယ်။သဘောကျစွာရေသည်။ခေါင်းကိုတစ်ချက်ဆက်သည်။ပခုံးထက်ရှိအဆန်စားရီတဖွာဖွာလွင်သွားသည်။နောက်ဆုံးနဲ့ဆိုရစာကြိုးစားရတယ်။အမှတ်ပြည့်မှာပွဲလွန်ဆက်တက်နိုင်မှာမောင်လည်းကြိုးစားဖို့ကောင်းတယ်။ဟိုဟိုတီတီဆယ်ကောက်သွားရန်ခေါ်ရင်းတစ်ခေါက်မြအနိုင်နိုင်အဖြစ်တို့သူပြောင်းလဲခဲ့သဖြင့်စာအကြီးပြတ်နေကြောင်းသူမသိ။ကျွန်တော်မပြောရက်ငါနိုင်ငံခြားပင်လယ်ကူးတင်မောကုမ္ပဏီတွင်ရေဒီယိုအရာရှိအဖြစ်အမှုထမ်းနေသောပပိုကျော်လွင်နှင့်လက်ထပ်သွားပြီဟုသော
လွင်လွင်ရည်ကြောတည်င်းကိုမမျောလင်းစွာကြားလိုက်ရသည်ကျွန်တော်ရင်ထဲသို့နေဆက်ကြဝလာများစွာယုတ်ချီရောက်လာ၏နှက်ခတ်ကြရာအလုံးသည်နေမယုံချီတော့လဲတည်င်းစာကြောညာတို့သည်ကျွန်တော်တယောက်ကိုကွက်ပြီးကြည်စားနေခြင်းမဟုတ်ဟုနားလေသည်ဖုန်းဆက်တော့လဲစကားမစိုးရှောင်တင်း၍နေသည်မုံမိမိဘီဟုတဆင်စကားပါသည်သူကြောင့်ခံစားနေရသည့်ကိုသူရှိရင်ပြောပြခြင်းသည်မကြလိုဘီဟုသူဆိုသည်6အေးဆိုင်မဟင်းငါနှင့်အစာအတော့ဆိုင်များတွင်အတူစားတော့ခဲ့ခြင်းကသူအလေးအထားကိုကျွန်တော်တတိပြုမိဖို့ကောင်းသည်အစာလောင်ခြင်းကိုငြိမ်သက်ယုံများသာသူတုံးဆောင်တမန်တီကေဖို့ကောင်းလေ၏ငြိမ်ကျော်ကြိုက်ခမီမျိုးအထကငွေရတုမဂစင်1980ဒီဇင်ဘာမူရင်းရေးသားရေးရှာကို credit ပေးပါတယ်ရှင်နားဆင်ပေးကြရမယ့်ရွှေများလေတ냐ဒါလုံးပေးကင်လုံးချုံစွာပြောနိုင်ကြပါစေလို့ဆုတောင်းပေးလိုက်ရပါတယ်ရှင်